ီနေ့ဆိုင်လေးကတော့ဒီဆိုင်လေးကဖွင့်ထားတာတနေ့နေပါတော့ရှိပြီဒါပေမဲ့ဖွင့်မွေးမလုပ်ပါသေးဘူးပေါ့နော်အဲ့လိုပဲရှင်းမာယာဆိုင်လေးဖွင့်ထားတာပေါ့နော်ဖွင့်မွေးမလုပ်ပါသေးဘူးအရှိန်ဆိုင်ကဖွင့်ပြီးတော့ဒါ3ဆိုင်ညောက်ပေါ့အရှိန်မိုင်းလဲဆိုရင်4ဆိုင်ညောက်ဒီတော့ကတော့ကျွန်တော်အရင်တိုင်းပါပဲတစ်ခါပြင်900ဟိုအသားတစ်လုံးပါတယ်အာငပြည့်တိုးစရာပြီးတော့သမင်းပြင်းရေပေါ့နော်အဲတစ်ခါပြင်ပြီးတော့သမင်းကတော့လိုက်ပွဲတစ်ခါဟိုလိုက်ပွဲတစ်ပွဲတရာအရင်တိုင်းပါပဲကျွန်တော်အဲ့လိုလောက်ထားပေးပါတယ်ပြီးတော့ဟိုကျွန်တော်ထပ်တိုးရတာပါလဲဆိုတော့ဟိုအဝစား1000ပေါ့နော်ဟိုသမင်းအဝစား1000နဲ့လောက်စားပေးတယ်အသားနည်းနည်းပို့ပါလာပဲပြီးတော့1500နဲ့ဟိုအသားပေါ်မတည်ပြီးတော့အနည်းများပေါ်မတည်ပြီး1500အဝစားကျွန်တော်အဲ့အလေးတွေတိုးလာပါတယ်ပြေဟိုတေယုတ်တေယုတ်စားစားစားကျင်တဲ့လူတွေအတွက်ဟိုနှစ်ယောက်တွဲစားလို့ရအောင်1800ပေါ့နော်တေယုတ်900ကျတယ်ပေါ့နော်အဲအဲကြတော့ဟိုကြက်ကုန်းမအောင်လို့ကြက်ချင်းစားတော့အဲ့လိုမျိုးတေယုတ်စားလေးနေနဲ့စားလို့ရအောင်စီစဉ်ထားပေးပါတော့အာဒီသမင်းဆိုင်ရဲ့လောက်ကတော့မာရီယိုအတွက်စီးပွားရေးအတွက်အဓိကမဟုတ်ဘူးလေဒါကတော့ဟိုအမဟိုအမြင်နဲ့ပုံမှန်လဲဟိုဘယ်ညာဒီမှာလဲလူကြတော့ပရာဟိတသဘောမျိုးနဲ့ကိုယ့်ရဲ့နာမည်လေးနဲ့ကို brand လေးနဲ့အဲ့လိုမျိုးကိုပရာဟိတဘောနော်အမားတို့နေမြဦးဆောင်နဲ့ပရာဟိတလေးတစ်ခုလုပ်ငန်းလေးတစ်ခုကိုစပြီးတော့ဟိုလမ်းဖောက်ခြင်းတဲ့သဘောပါဂျန်နဲ့စီးပွားရေးကတော့စီးပွားရေးလောက်တာဗောနော်ဒီဟာကတော့စီးပွားရေးအနေနဲ့လောက်တာမဟုတ်ဘူးနည်းနည်းတော့ခက်ခဲပါတယ်ရှုံးတာလည်းရှုံးပါတယ်ဟုတ်ကျွန်တော်ဟိုပါဗောအရန်လည်းမရှုံးအောင်ရေရှည်လည်းလုတ်သွားနိုင်အောင်ဗောနော်အာပြီးတော့ဟိုမီတာကတွေတက်တယ်ကုန်စင်းလုံးတက်တယ်အခုဟိုအပြင်မှာပြောနေကြတဲ့ကိုယ်စင်းတို့တွက်ရင်ကျွန်တော်ဟိုပါဘောနော်ဟိုလာစားတို့ရင်ကိုယ်စင်းတို့တက်မယ်အဲကိုယ်စင်းတို့မတက်အောင်ကျွန်တော်ကဟိုအဲ့လိုပြောင်းပြန်ဖြစ်အောင်ဘောနော်ကျွန်တော်အဲ့ရောမတက်ဘဲနဲ့ထိန်းထားပေးတာဘောနော်ကျေးဇူးအများကြီးတင်ပါတယ်လို့အမတို့ရဲ့ဒါပရိုက်တာလုပ်ငန်းလေးကိုလည်းပြည်သူတွေအတွက်ဟိုတာရုခဏနိုင်အောင်မလဲလုပ်ပေးထားတာပါအဲ့တော့အမတို့ဒီဟာအခုချိန်ထိတော့ကြမ်းကြမ်းခံပြီးတော့ဖွင့်နေတာဘောနော်ဒီကုံစင်းလုံးတွေဘလောက်တက်တက်ဆိုင်ငန်းကားတွေဘလောက်တက်တက်ပေါ့ဒီကြားထဲမှာအနောက်ရှက်အခက်လေးတွေလည်းအများကြီးရှိပါတယ်စိတ်ညစ်စရာတွေလည်းအများကြီးရှိပါတယ်ဒီကြားထဲမှာရအောင်ဒီရွှေကိုဆက်ပြီးတော့အောင်မြင်ပြီးတော့ရှင်းတန်းနိုင်အောင်စူးစမ်းနေပါတယ်